ကဘာကြီးဖွံ့ဖြိုးတိုးတက်မှုရဲ့ချိန်ခွင်ရှာညှိတဲ့အင်အားကိုတရုတ်နိုင်ငံကကိုးစားပြုတယ်လို့ဘရာဇီးသမ္မတကပြောပါတယ်။ဘရာဇီးသမ္မတလူလာရာ၄ပါးဟာယခင်ကဆင်းရဲလွန်ပါပြီးနောက်တန်းရောက်နေတဲ့တရုတ်နိုင်ငံကိုတွေ့မြင်ခဲ့ဘူးသလိုယနေ့ခေတ်တိုးတက်လာတဲ့တရုတ်ကိုလည်းမြင်ခဲ့ရသူဖြစ်ပြီး၎င်းကတရုတ်နိုင်ငံမှာကဘာကြီးဖွံ့ဖြိုးတိုးတက်မှုရဲ့ချိန်ခွင်လျာကိုညှိနိုင်တဲ့အင်အားကိုကိုးစားပြုကြောင်း China Media Group သတင်းဌာနနဲ့အင်တာဗျူးမှာဖော်ပြခဲ့ပါတယ်။လူလာရာ၄ပါးက၎င်းဟာတရုတ်နိုင်ငံရဲ့နိုင်ငံရေးစွန့်ရည်နဲ့နိုင်ငံရေးဆိုင်ရာရင်းချက်မှုကိုဖော်ပြနေခြင်းပင်ဖြစ်တယ်လို့ဆိုပါတယ်။လူလာရာ၄ပါးဟာတရုတ်နိုင်ငံဟာဖွံ့ဖြိုးဆဲနိုင်ငံတွေကိုကူညီပြီးဖွံ့ဖြိုးပြီးနိုင်ငံများမလုံနိုင်တဲ့ကိစ္စကိုလုပ်ခဲ့ကြောင်းလက်ရှိတရုတ်နိုင်ငံဟာကမ္ဘာစီးပွားရေးဆိုင်ရာရှင်ပြိုင်မှုနဲ့သိပ္ပံကဏ္ဍဖွံ့ဖြိုးတိုးတက်မှုမှာချိန်ခွင်ရှာညှိနိုင်တဲ့အင်အားကိုကိုးစားပြုကြောင်းဒါဟာကမ္ဘာကြီးအတွက်အင်မတန်အရေးကြီးကြောင်းအချို့ကကာလကြာရှည်မိမိကိုယ်ကိုကမ္ဘာကြီးရဲ့အရှင်သခင်လို့ခေါ်ဆိုတဲ့နိုင်ငံတွေဟာလည်းမတည်ငြိမ်မှုကိုလက်တွေ့ခံစားလာစေကြောင်းတရုတ်ပေါ်တခြားနိုင်ငံတွေကချစ်ခင်ရင်းနှီးစွာစစ်မှန်စွာလေးလာသင်ယူထိုင်ပြီးမနာလိုဝန်တိုမှုများမပြုလုပ်သင့်ကြောင်းလည်းလူထာစေးပါးကပြောပါတယ်။သူပြောတဲ့ကမ္ဘာကြီးရဲ့အရှင်သခင်ဆိုတဲ့အဓိပ္ပာယ်ဟာအမေရိကန်ကိုရည်ညွှန်းပြောဆိုပေမဲ့အမေရိကန်လိုတော့သူကအထက်သွင်းပြောကြားခြင်းမရှိခဲ့ပါဘူး။ဘရာဇီးသမ္မတလူလာကလက်တင်အမေရိကတိုက်မှာတည်ရှိတဲ့ကိုလိုနီဝါဒသစ်ဟာတရုတ်နိုင်ငံကဖြစ်တယ်ဆိုတဲ့အဓိပ္ပာယ်မဲ့ဆွဆွမှုကိုလည်းပြပြတသားညှိပယ်လိုက်ပါလေ။အမေရိကန်ဟာအာဖရိကတိုက်မှာရင်းနှီးမြှုပ်နှံလာသလိုဥရောပတိုက်ဟာလည်းအာဖရိကတိုက်မှာရင်းနှီးမြှုပ်နှံလို့ပါလေ။သူတို့ဟာအာဖရိကတိုက်အတွက်ရာစုနှစ်တခုနီးပါကိုလိုနီနယ်ချဲ့ခဲ့ကြပြီးတရုတ်ကတော့လက်တင်အမေရိကနိုင်ငံနဲ့အာဖရိကတိုက်မှာစတင်ရင်းနှီးမြှုပ်နှံရမှာအဲ့ဒီကလေးကစတင်မချင်မနှက်ဖြစ်လာကြကြောင်းတရုတ်ကလက်တင်အမေရိကတိုက်မှာတည်ရှိနေမှုဟာစစ်မှန်တဲ့ကိုလိုနီနယ်ချက်အဟောင်းတွေကိုနှောက်ယှက်ဖြစ်နေကြောင်းဘာကြောင့်ဆိုတော့တရုတ်ဟာအင်အားကြီးလာနေတာကြောင့်ဖြစ်တယ်လို့ဆိုပါတယ်တရုတ်ဟာဘရာဇီးစီးပွားရေးတည်ဆောက်မှုမှာပါဝင်ပြီးနှစ်ဦးနှစ်ဖက်အပြန်အလှန်အကျိုးဖြစ်ထွန်းအောင်မြင်လာတာကိုမိမိမြင်တွေ့လို့ကြောင်းပြောခဲ့တယ်လို့ China Media Group ရဲ့သတင်းမှာဖော်ပြပါတယ်